အားလုံးပဲမင်္ဂလာပါ NTM channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ပြီကျွန်တော်ဒီတစ်ခါကျတော့ဟိုပါမနေ့ကဗီဒီယိုအဆက်ပဲပေါ့နော်ဒီအဆက်ကဘာဖြစ်လို့ထပ်တင်လိုက်ရအောင်ဆိုကျွန်တော်တို့ပြည်စုံမှုမရှိလို့ထပ်တင်လိုက်တာပေါ့နော်ဘလို့ဖြစ်တာအောင်ဆိုကျွန်တော်ဒီဟာတစ်ခုမှဆိုဒါဟောပေါ့နော်2D ရနေပြီးတော့2D ဟောပေါ့ 2D API နဲ့ယူလို့ရခဲ့တဲ့ဒါ json data တွေပေါ့နော်အဲ့ data တွေကိုကျွန်တော်တို့ရဲ့ software မှာထုတ်ယူတဲ့အခါကျတော့မပြတာမျိုးတွေပါဖြစ်တတ်တယ်ပေါ့နော်ဖြစ်နေတယ်အဲ့တော့ကြောင့်အဲ့ဒါဘာ error ဖြစ်တတ်တာတော့ဆိုတော့ကျွန်တော်တို့ဒီဟာတွေကိုခိုင်းလို့ပဲကျွန်တော်တို့ကဒီမဲ့ဒီ server တိုင်းရှိရပေါ့နော်ဒီကောင်ကဘာ data ဖြစ်မလို့ဆိုတော့တွန်ခွင်းနဲ့ဖြစ်တဲ့အတွက် map data ဖြစ်တယ်အဲ့တော့ map data ဒီမှာကြည့်လိုက်မယ်ဆိုရင် server တိုင်းတို့ဘာတို့ထုတ်ယူလို့ရတယ်ပေါ့နော် live ဆိုရင်လည်းဒီမဲ့ဒီကောင်တွေကို live ဆိုရင်လည်းပဲဒီမဲ့ဒီကောင် live ဆိုတဲ့ဟာထဲမှာကျွန်တော်တို့ဒီနောက်ထပ် map တစ်ခုတည်ရှိနေရပေါ့နော်အဲ့ map ကိုထုတ်ပြီးတော့ကြည့်တဲ့အခါမှာအဲ့ map ကိုနောက်ထပ် map တစ်ခုလည်းထည့်လိုက်ပါတော့ပေါ့နိမ child map ဆိုတဲ့ထဲကိုထည့်လိုက်တယ်ဟုတ်ပြီ child map ဆိုတဲ့ထဲကိုထည့်လိုက်တယ်ထည့်ပြီးတော့ကျွန်တော်ဒီမဲ့ဒီ set ဆိုတဲ့ဟာကိုထုတ်ယူလိုက်တယ်ပေါ့နော် set ဆိုတဲ့ဟာကိုထုတ်ယူတယ်ဟုတ်ပြီအဲ့ဒါကိုကျွန်တော်အရင် run ကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမဲ့ဟိုဟာလေးနှစ်ခုပေါ့နော်ဒီမဲ့ကျွန်တော်မြင်းချောင်းလေးနှစ်ချောင်းဒါသူ့ထက်အတိုင်းပဲပေါ့နော်သူ့ထက်အတိုင်းပဲပြတဲ့ဟာလေးအဲ့ဒါလေးအဆင်ပြေတယ်ပေါ့ရတယ်ဟုတ်ပြီကျွန်တော်တို့အဲ့ဟာမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီအောက်ကနောက်ထပ်ဒီ key ရ reset ဆိုတဲ့ key တွေကနေပြီးတော့ကျွန်တော်ဒီဟာကတော့ down ခွင့်ဖြစ်တဲ့အတွက် limit data ပေါ့နော်အဲ့တော့ limit data မျိုးစားပေါ့နော်အဲ့ limit data ကြီးကိုကျွန်တော်တို့ list map ထဲကိုထည့်ပြီးတော့ပြန်ပြီးအသုံးချကြည့်ကြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်ကကျတော့ reset ပေါ့နော်ESUND reset တွေဟာတွေကကျွန်တော်တို့ကဒီကောင် map ထဲကိုမဟုတ်တော့ဘူးကျွန်တော်တို့က limit ထဲကိုထည့်မယ်ကျွန်တော်တို့က map ကိုဖြတ်ပြင်မယ်ဟုတ်ပြီ alarm ဆိုရင် limit ထဲကိုထည့်လိုက်မယ်ထည့်ပြီးတော့အစတော့လို့ပဲကျွန်တော်တို့ကသူ့ရဲ့ data နဲ့ထုတ်ယူမယ်ပေါ့နော်0နေရာမှာရှိတယ်ကျွန်တော်တို့ကဘာတုံးဆိုတော့သူ့ရဲ့ data key ရပေါ့နော် set ဆိုတဲ့ key ကိုထုတ်ယူကြည့်မယ်ဟုတ်ပြီအဲ့မှာဆိုကျွန်တော်တို့ထူးခြားချက်တစ်ခုကြည့်ကြည့်အောင်ဟုတ်ပြီဒါဆိုရင်ဒီမဲ့ software နည်းနည်းဒီမဲ့ software ကထွက်လို့မရတော့ဟန်းသွားတယ်ပေါ့နော်နည်းနည်းဟန်းသွားပြီးတော့ဘာစားမှလည်းပေါ်မလာဘူးပေါ့ဟုတ်ပြီအဲ့ဒါဘာဖြစ်လို့တော့ကျွန်တော်ပြောပြမယ်တစ်ချက်ရှင်းပြမယ်ပေါ့နော်ဟုတ်ပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ data ကိုပြန်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီထဲမှာ data ထဲမှာပေါ့နော်ဒီမဲ့ comma တို့ဒီဟွာတွေပေါ့နော်တစ်ခုနဲ့တစ်ခုခြားတဲ့ဟာမဟုတ်တဲ့ဟာပေါ့နော် comma တို့ဘာတို့ပါနေတယ်ပေါ့နော် comma ပါနေတာဖြစ်တဲ့အတွက်အဲ့ဒီနီးနဲ့သုံးမရဘူးပေါ့နော်အဲ့တော့ဒီ Sketchware မှာလည်းပါပြီးသားဖြစ်တဲ့နီးနဲ့သုံးမရဘူးအဲ့တော့ကျွန်တော်တို့ကဘယ်လိုသုံးရမှာလဲဆိုတော့ကုတ်သွားယူရမယ်ပေါ့နော်ကုတ်တွေနဲ့သုံးရမယ်ဟုတ်ပြီအဲ့တော့အဲ့ Java ကုတ်ကိုကျွန်တော်တို့ဘယ်မှာရနိုင်မလို့ဆိုတော့ Sketchware မိတ် software ရှိရပေါ့အဲ့ software ကိုသွားယူလိုက်မယ်အဲ့တော့ကျွန်တော် line ဖွင့်မယ် line ဖွင့်ပြီး Sketchware ကိုသွားမယ်ဟုတ်ပြီအဲ့ထက်မှာကျွန်တော်တို့ကကုတ်ကိုတစ်ချက်သွားလိုက်မယ်Hi, my name is John Cristani, and this is your invitation to join a webinar that I'm hosting on how to... ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ရဲ့ blog ရှာလို့ဒီမှာလည်းသိကုတ်တွေမများသေးရဖြစ်တဲ့အတွက်ရှာကြည့်လို့ရတယ်ပေါ့နော်ဒီတိုင်းရှာကြည့်လို့ရတယ်အဲ့မှာဒီမှာဆိုရင် irregular json ပေါ့နော်တကယ်လို့မတွေ့ဘူးဆိုရင် json လို့ရှာကြည့်လိုက်ဗျာဒါဆိုရင် irregular json ဆိုတဲ့ကုတ်တွေ့လိမ့်မယ်အဲ့ကောင်လေးကိုကျွန်တော်နှိပ်လိုက်တာနဲ့သူ copy ယူသွားလိမ့်မယ်ပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တယောက်တည်းပဲတင်နေတယ်လို့ဖြစ်နေတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေကလည်းတင်ကျင်တယ်ဆိုတင်လို့ရပါတယ်ဟုတ်ပြီအဲ့တော့ဒီမှာဒါဆိုဒီဟိုအသုံးပြုမယ်ပေါ့နော်အဲ့ data ကိုအဲ့ Java ကုတ်ကိုအသုံးပြုရဖြစ်တဲ့အတွက်ကျွန်တော်တို့ so ဒါလေးတစ်ခုယူမယ်ယူပြီးအဲ့ဒါကိုထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီညမှာဗာထည့်ရမှာလို့ဆိုတော့ကျွန်တော်တို့ရဲ့ string name ပေါ့နော်ကျွန်တော်တို့ရဲ့ string name ထည့်ရမယ်အဲ့တော့ဒီညမှာကျွန်တော်တို့က
အဲ့တော့ကျွန်တော်တို့မဖြတ်သေးဘူးအဲ့ကောင်အရင်ဆုံးကျွန်တော်တို့ string အရင်တစ်ခုသွားထည့်မယ်အဲ့တော့ကျွန်တော်တို့က string variable data ဆိုတဲ့ဟာလေးကျွန်တော်ထည့်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ထပ်ပြီးမထည့်တော့ဘူးအဲ့နေရာမှာကျွန်တော် data ပေါ့နော် data တွေ string variable လေးထည့်လိုက်ပြီဟုတ်ပြီထည့်ပြီးတော့နောက်ထပ်တစ်ခုကပြင်စရာတစ်ခုကကျွန်တော်ဒီနေရာမှာကျွန်တော်တို့ရဲ့ map data ပေါ့နော် map data ကိုထည့်ရမယ်ဒီ map ရဲ့နာမည်ပေါ့နော်ကျွန်တော်တို့ရဲ့ map ရဲ့နာမည်ဟုတ်ပြီကျွန်တော်တို့ရဲ့ map ရဲ့နာမည်ကျွန်တော်ဘာပေးခဲ့အောင်ဆိုတော့တစ်ချက်ကြည့်လိုက်မယ်ဒီ json တစ်ခုလုံးကိုထည့်ထားခဲ့တဲ့ map ပေါ့နော်အဲ့ map ကဘာတုံးဆိုတော့တွားကြည့်လိုက်မယ်နာမည်ဟုတ်ပြီ sorry ဒီမဲ့ကျွန်တော် map လို့ပဲပေးခဲ့တယ်ပေါ့နော်ဟုတ်ပြီခဏလေးဟုတ်ပြီ map လို့ပဲပေးခဲ့ရဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာဘာမှမပြင်တော့ map လို့ပဲထားရတော့မှာပေါ့နော်ဟုတ်ပြီနောက်ပြီးတော့ဒီနေရာမှာကျတော့ကျွန်တော်တို့ဘာထည့်ရမှာလဲဆိုတော့ကျွန်တော်တို့လိုချင်တဲ့ key တန်ဖို့ပေါ့နော်ကျွန်တော်တို့လိုချင်တဲ့ key တန်ဖို့ကျွန်တော်တို့ဟောပေါ့ကျွန်တော်တို့ရဲ့ဟောပေါ့ list map ပေါ့နော် list map တစ်ခုလုံးကိုဟောပေါ့အစားထိုးခြင်းနဲ့ထဲပေါ့နော်အစားထိုးခြင်းနဲ့ဟာရဲ့ key တန်ဖို့ပေါ့နော်ကျွန်တော်အဲ့တော့တွားကြည့်လိုက်မယ် key တန်ဖို့ကဘာလို့ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီ result ဆိုတဲ့ key ထဲမှာရှိရဲ့ဒီ value ဒီပေါ့နော်အဲ့ value တွေက list map တန်ဖို့ဖြစ်တဲ့အတွက်အဲ့ကျွန်တော်ဒီ key ပေါ့နော် result ဆိုတဲ့ key ကိုယူထည့်ရမယ်အဲ့တော့ဒီနေရာမှာSULT ဟုတ်ပြီ result ဆိုတဲ့ဟာကိုထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်အဆင်ပြေသွားပြီပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်းကိုဘယ်နေရာမှာထည့်မှာဆိုတော့ဒီအပေါ်မှာထည့်ရမယ်ဒီဟာကိုဖြော့ရမယ်ပေါ့နော်ဒီဟာကလုံးအဆင်မပြေဘူးပေါ့နော်ဒီကောင်းအဆင်မပြေဖြစ်တဲ့အတွက်ဖြတ်လိုက်တော့မယ်ဟုတ်ပြီနောက်ပြီးတော့ကျွန်တော်တို့ကဘယ်လိုဆက်လုပ်အောင်ဆိုဒီကောင်က data ဆိုတာထဲမှာကျွန်တော်တို့ဒီသူ့ထဲကကျွန်တော် string တွေအကုန်လုံးကိုဒီ string ဆိုတဲ့ data string ပေတွေပဲပေါ့နော်အဲ့ data ဆိုတဲ့ string ပေတွေပဲထဲမှာထည့်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်အဲ့ data လေးကိုတစ်ချက်ပြန်ယူမယ်ပြန်ယူပြီးအဲ့ string တစ်ခုလုံးကိုကျွန်တော်တို့ကဘယ်ထဲကိုထည့်ရမှာလဲဆိုတော့ list map ထဲကိုထည့်ရမယ်ပေါ့နော်ဟုတ်ပြီဒီ element ဆိုတဲ့ limit ထဲကိုပဲပြန်ထည့်လိုက်မယ်ထည့်ပြီးဒီဟာတွေကတော့အောက်ကအတိုင်းပုံမှန်ပြန်ဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့ဒါကောင်ကိုကျွန်တော်စမ်းကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာနော်ကျွန်တော်တို့ရဲ့ဒါ set ဆိုတဲ့ key ရှိတဲ့ data တွေပေါ့နော် value ပေါ့နော် set ဆိုတဲ့ data ပေါ့အဲ့ကောင်ကိုရရှိသွားပြီဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီပထမနေရာမှာရှိတဲ့ဟာကိုဖြစ်တဲ့အတွက်ဒါဒီ set ပေါ့နော်တကယ်လို့ဒုတိယနေရာမှာရှိတဲ့ set ကိုယူလဲရတယ်အဲ့နေရာမှာဆိုရင်ကျွန်တော်ဒီမှာ position ကို1လို့ပြောင်းလိုက်ရင်ဒါဒုတိယနေရာပေါ့နော်ကျွန်တော်တို့သူကနေရာတွေသတ်မှတ်တာအများအား insert တန်ဖို့ဆိုရင်0နေရာပဲစသတ်မှတ်ပါတယ်အဲ့ဒါကို programming အခြေခံရှိတဲ့သူတွေသိချပါလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဗီဒီယိုလေးတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဗျကျွန်တော်ရဲ့ channel လေးကို subscribe မလုပ်အသေး subscribe လုပ်ခဲ့ဖို့တောင်းဆိုချင်ပါတယ်နောက်ပြီးတော့ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်လည်း like လေးလုပ်ခဲ့ပြီးတော့အားပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်